အဲ့ဒီအင်္ဂါရက်တွေကိုနောင်တော်ကြီးနဲ့နောင်တော်ကြီးရဲ့တပည့်တွေကိုတိတိကျကျတင်ပေးအဲ့လိုမှမဟုတ်ဖဲနဲ့အနောင်တော်ကြီးအနေနဲ့တပည့်ကြီးအနေနဲ့ပေါ့နော်ပြည်သူကိုပေါ့ကိုတော်ရှင်မှာအနိုင်ကျင့်တယ်မတရားလုပ်မယ်ဆိုလို့ရှိရင်တော့ပေါ့ကိုတော်တပည့်ကြီးနဲ့မတွေ့ရင်လည်းပေါ့ကိုတော်နဲ့တွေ့မယ်ဆိုတာကိုငါနောင်တော်ကြီးကောင်းကောင်းတတိပေးလိုက်မယ်ဒါနောက်ဆုံးနဲ့ပထမဆုံးအချိန်ဖြစ်ပလိစီဟုတ်ပြီဗျာကျွန်တော်ကအဲ့ဒီအမှုပညာရှင်တွေဝိုင်းတို့ပြည်တည်ဦးတို့ဒူမင်းတို့နော်အဲ့ဒီလူတွေကိုကျွန်တော်ကအခုထပ်ပြီးတော့မြေတားရက်ခံခမားတို့ကိုနိုင်ငံတော်ကနိုင်ငံတော်တိဆောက်ရေးမှာတရောက်တနေရာကနေဝိုင်းဝန်းကူညီဆောင်ရွက်နိုင်အောင်လို့hello အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ big boss creation channel နေကြိုဆိုလိုက်ပါခင်ဗျာခုနေ့လည်းအခင်းပါပါเนาะကျွန်တော်တင်ပြပေးခြင်းတဲ့သတင်းလေးတွေကတော့ဗောနော်ထိုင်းနိုင်ငံမှာဒီ visa ကိစ္စနဲ့ပတ်သက်ပြီးတော့ဗောနော် visa မလိုဘဲနဲ့ဝင်ရောက်နိုင်တဲ့နိုင်ငံတွေထပ်တိုးလိုက်တဲ့အပြင်ဗောနော်ဘယ်လိုမျိုးအခြေအနေရှိလဲဆိုတော့တင်ဆက်ထားတဲ့သတင်းလေးရဲ့နောက်မှာကိုစီယာဗောနော်မင်းမင်းမြန်လိုက်ကြိုက်နေတဲ့ဆက်ကစားရဲ့အခြေအနေတွေကိုသုံးသပ်တင်ပြထားတယ်ဗောနော်ရွှေဆိုင်ကိစ္စနဲ့ပတ်သက်ပြီးတော့ဗောနော်အဲ့ဒီ video file ရဲ့နောက်မှာတော့နောက်ထပ်ပေါ့ကိုရိုနဲ့ဝါသွားကြတယ်မှာပေါ့နော်သူတို့ပဲကိုတို့ပဲနဲ့အချင်းချင်းပေါ့နော်ရန်များတဲ့ဟာတွေကိုဒီသူတို့နှစ်ယောက်ကဒီ gain star တွေပုံစံရန်ဆောင်နေကြတယ်ဗီဒီယိုဖိုင်လေးရဲ့နောက်ဆုံးမှာပေါ့နော်နောင်တော်လေးဆိုတဲ့ပုံကူပေါ့နော်မနေ့က Facebook BBN နဲ့ပတ်သက်ပြီးပြောသွားတဲ့ပုံကူပေါ့နော်သူကအခုဘောမှာအမှုပညာရှင်တွေကိုလည်းသူတို့ရဲ့ဝါရဖြတ်တဲ့နေရာမှာအသုံးပြုချင်တဲ့အတွက်ပေါ့နော်သူတို့ကိုအကူအညီလမ်းတောင်းတဲ့ပုံစံတွေပြောနေတာတွေ့ရပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဗီဒီယိုလေးကိုတွိုင်းမှာ reaction လုပ်ကြည့်လိုက်အောင်နော်โอเคပထမဆုံးကျွန်တော်တို့ဒီထိုင်းနိုင်ငံ visa နဲ့ပတ်သက်ပြီးတော့ဘာတွေပြောလဲတစ်ချက်လောက်ကြည့်လိုက်အောင်နော်မင်္ဂလာပါရှင်။ထိုင်းနိုင်ငံကိုကဘာလက်ခရီးသွားတွေပို့ပြီးလာအောင်လို့ဗီဇာကင်းလွတ်ခွင့်အပါအဝင်စိုက်ရောက်ဗီဇာ၊ကျောင်းသားဗီဇာ၊အငြိမ်းစားဗီဇာတွေထိုင်းနိုင်ငံကတော့စီးပွားရေးတွေချဲ့နော်။လိုအပ်ချက်တချို့ကိုဖျော်ပေးဖို့နိုင်ငံခြားရေးဝန်ကြီးဌာနရဲ့တင်ပြချက်ကိုပြီးခဲ့တဲ့အင်္ဂါနေ့ကထိုင်းအစိုးရဝန်ကြီးအဖွဲ့အစည်းအဝေးကနေအတည်ပြုလက်ခံလိုက်ကြောင်းတရားဝင်ကြေညာထားပါတယ်။ဗီဇာ re-entry လို့ခေါ်တဲ့ဗီဇာမလိုပဲထိုင်းကိုဝင်ရောက်နိုင်တဲ့နိုင်ငံပေါင်းဟာအရင်က58နိုင်ငံရှိရမှာနောက်ထပ်36နိုင်ငံထပ်တိုးလိုက်တာကြောင့်အခုဆိုရင်63နိုင်ငံဟာဗီဇာမလိုပဲထိုင်းကိုဝင်ရောက်နိုင်ပြီဖြစ်ပါတယ်။ထပ်တိုးလိုက်တဲ့36နိုင်ငံထဲမှာအဲဘေးနီးယား၊ကမ္ဘောဒီးယား၊တရုတ်၊အိန္ဒိယ၊ဂျမေကာ၊ကဇက်စတန်၊လာအို၊မက္ကစီကို၊မော်ရိုကို၊ပနမာ၊ရူမေးနီးယား၊တီရီလင်ဂါနဲ့ဥဇဘက်ကစ္စတန်စတဲ့နိုင်ငံတွေပါဝင်လာပါတယ်။ရပောင်း60အထိနေထိုင်ခွင့်ရှိတဲ့စိုက်ရောက်ဗီဇာအတွက်ကိုလည်းအရင်က19နိုင်ငံရှိရာမှကြေညာချက်အရာ32နိုင်ငံအထိတိုးမြင့်လိုက်ပါတယ်။အလယ်ပတ်ဗီဇာသမားများနဲ့လယ်ပတ်ဆရာနေရာများတိုးတဲ့ destination ကိုသွားမဲ့သူများကို5နှစ်သက်တမ်းရှိပြီးရပောင်း180အထိနေထိုင်ခွင့်ပေးမှာဖြစ်ပါတယ်။နောက်ထပ်လည်းရပောင်း180အထိထပ်တိုးနေထိုင်ခွင့်ပြုမှာဖြစ်ပါတယ်။အရင်ကနေထိုင်ခွင့်ဟာရပောင်း30နဲ့နှစ်ကြိမ်သာခွင့်ပြုခဲ့တာဖြစ်ပါတယ်။ကျောင်းသားဗီဇာ၊အလုပ်သမားဗီဇာနဲ့ပတ်သက်လာရင်လည်း Digital Nomad, Remote Worker and Freelancer တွေပါဝင်တယ်လို့ဝေထိုင်းလက်ဝတ်တင်မဲ့သူတွေ၊ထိုင်းစားစာချက်ပြုတ်နေတင်မဲ့သူတွေ၊စပို့မှုတွေပါဝင်ပါတယ်။ကျောင်းသားများအနေနဲ့လည်းဝယ်ရပြီးသွားရင်အရင်ကလိုထိုင်းနိုင်ငံတွေကချက်ချင်းဖတ်သွားစီရမလို့တော့ပဲ။နောက်ထပ်တစ်နှစ်အထိဆက်ပြီးနေထိုင်ခွင့်ပြုမှာဖြစ်ပါတယ်။ပိုကောင်းလာတာပေါ့နော်။အဲ့ဒီအချိန်အလုပ်ရှာနိုင်ပါတယ်။ထိုင်းမှာကျောင်းသားဗီဇာနဲ့ကျောင်းပါတက်နေတဲ့နိုင်ငံခြားသားပေါင်း4000လောက်ရှိတယ်လို့သိရှိရပါတယ်။အသက်50အထက်ရတန်းရမယ့်အငိမ့်သားဗီဇာသမားတွေအတွက်ကဘတ်3နန်းနဲ့ကျန်းမာရေးအာမခံလိုအပ်မှာဖြစ်ပါတယ်။အငိမ့်သားတွေအနေနဲ့အတွင်းလူနာအဖြစ်ကုသမှုအတွက်ဘတ်4သိန်းမှ4သိန်း4000နာရှိရန်လိုအပ်မှာဖြစ်ပြီးပြည်ပလူနာအတွက်ကတော့ဘတ်4000နာရှိရန်လိုအပ်မှာဖြစ်ပါတယ်။ထိုင်းကောင်စစ်ဝင်ရုံးနဲ့တန်ယုံတွေမှာဤဗီဇာလျှောက်ရန်ဝန်ဆောင်မှုအတွက်လက်ရှိမှာ48နေရာရှိရမှာဒါမဲ့စက်တင်ဘာလမှစပြီး64နေရာအထိတိုးချဲ့သွားမယ်လို့ထိုင်းအစိုးရကတရားဝင်ကြေညာထားပါတယ်ရှင်။ကဲဒါကတော့ထိုင်းနိုင်ငံမှာလည်းအခုမြန်မာတွေတော်တော်များနေပြီဆိုတော့နော်ထိုင်းနိုင်ငံသတင်းလေးတိအောင်တင်ပြပြတာဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ကိုစီရဒီစက္ကဆိုင်အခြေအနေနဲ့ပတ်သက်ပြီးတော့ဘယ်လိုပြောထားလဲတစ်ချက်လောက်ကြည့်လာနော်။ရှုံးချိန်တန်းလာတော့တွေ့ရပြဿနာရှာတဲ့အစဉ်မဲမဲမြင်ရကြိုက်တဲ့အစဉ်ဖြစ်ကုန်ပြီမင်းအောင်နိုင်လို့ဖွဲ့ရတော့ဒါကပါဆိုတော့သူကသူတို့စောက်သုံးမကြလို့ရွှေဈေးတွေတက်ဒေါ်လာဈေးတွေတက်တိုင်းပြည်ကမောက်ကမဖြစ်တာကိုเนาะရွှေဈေးတက်တာရွှေပိုင်ရှင်ရွှေဆိုင်ပိုင်ရှင်တွေကြောက်ဆိုပြီးတော့ရွှေဆိုင်ပိုင်ရှင်10ဦးကိုဖမ်းမတန်းထုတ်တယ်တဲ့ဗျာကြားလို့ဟိုကြားလို့မှမကောင်းဒါပေမဲ့လို့ဖမ်းမတန်းထုတ်တာအရက်သားလုပ်ငန်းရှင်တွေကိုပဲဖမ်းမတန်းထုတ်ပြီးတော့စစ်ကောင်စီဒီစစ်ဘုတ်ချုပ်တွေနဲ့ပတ်သက်နေတဲ့ရွှေဆိုင်တွေကိုကြတော့
ဘာတခုမှအရေးယူခြင်းမရှိဘူးတတခံရပါဝင်ချမေလုံးမသိတာနော်စစ်ဖို့ချုပ်တွေနဲ့ပတ်သက်နေတဲ့ရွှေဆိုင်တွေကြတော့ဖန်ဝန်တန်းထဲမှာမပါဘူးအဲ့ဒီရွှေဆိုင်ပိုင်ရှင်၁၀ဦးကတော့အောင်တမာတိရွှေဆိုင်ပိုင်ရှင်ဦးအောင်စန်းဝင်းဇွဲထက်ရွှေဆိုင်ပိုင်ရှင်ဦးစန်းဝင်းအကယ်ဒမီရွှေတန်းစင်လုပ်ငန်းဦးမျိုးတူဝင်းဝိတ်စိန်ရွှေဆိုင်ပိုင်ရှင်ဦးအောင်ကောင်းမြတ်စိန်ကျော်မိုးရွှေဆိုင်ပိုင်ရှင်ဦးကျော်ငိမ့်ခရမ်းတုံးကရွှေဆိုင်ပိုင်ရှင်ဦးတက်နောင်ဝင်းရွှေစင်ဝင်းရွှေတန့်စင်လုပ်ငန်းရှင်ဦးအေးကျူမနေဘူးနော်ဦးကျော်ဝင်းခပန်းတီရွှေကုံတဲဦးညီညီဦးခချက်ကြီးရွှေကုံတဲဒေါ်တင်တင်ခိုင်ခစန္နာတင်ရွှေကုံတဲတို့ကိုဖန်ဝန်းထုတ်လိုက်တာပါနော်စစ်ကောင်စီကအဲ့တော့ဒါအဲ့တော့ဒါဘာလဲဆိုတော့ကြာရှုံးချိန်တန်လာတဲ့အချိန်မှာမဲမဲမြင်ရကြိုက်ပြီးကြိုက်တဲ့ဒီဂျောင်ပိတ်ရိုက်ခန့်ကြည့်တဲ့ခွေးလိုပဲမင်းအောင်နိုင်တို့ဒီစစ်ကောင်စီအဖွဲ့ဝင်တွေကဂျောင်ပိတ်ရိုက်ခံထိတဲ့ခွေးလူဖြစ်နေတဲ့မဲမဲမြင်ရလိုက်ကြိုက်တာလုပ်ငန်းရှင်တွေကိုပြစ်မှတ်ထားလာတဲ့သဘောပဲအဲ့တော့ပြည်တွင်းမှာရှိတဲ့လုပ်ငန်းရှင်တွေအနေနဲ့ဒါအောင်နမူနာယူဖို့ကောင်းတယ်ခင်ဗျားတို့တွေအေဂျင့်နဲ့အေဂျင့်နဲ့ချို့ချို့တွေပြောတယ်အာကျွန်တော်တို့ဒေတာကတော့အေဂျင့်ပါလေဆိုတော့အေဂျင့်တာလားစစ်ကောင်စီကလုတ်တမျှကိုခေါင်းငုတ်ခံနေလို့ငြိမ်နေတာလားအဲ့ဒါလေးကိုကွဲပြားအောင်ကြည့်ပေးပါအဲ့တော့ခင်ဗျားတို့လုပ်ငန်းရှင်တွေအားလုံးငါလုပ်ငန်းထိမှဆိုလို့ငြိမ်နေကြမယ်ဆိုရင်ခင်ဗျားတို့လုပ်ငန်းကိုအာမခံချက်ပေးနိုင်လားအခုဒီရွှေဆိုင်ပိုင်ရှင်တွေတော်လှန်ရေးကိုပတ်သက်တဲ့လူတွေမဟုတ်ပါဘူးသူတို့လုပ်ငန်းတွေထိခိုက်မှာဆိုလို့ဒါပေမဲ့တော်လှန်ရေးမပတ်သက်ပေမဲ့ဒီတလိပ်ဆန်ကောင်တွေဟာသူတို့အကျိုးစီးပွားအတွက်အချိန်မရွေးရန်ချလာလဲဆိုတော့တောင်မိမန်းဖို့ပြသွားတာဒီမှာရှိတဲ့ချမ်းသာကြော်ရတဲ့လုပ်ငန်းရှင်တွေခရိုနီတွေအများကြီးရှိပါတယ်နော်အဲ့တော့တော်လှန်ရေးကိုကိုနဲ့မဆိုင်သူတို့နေကြမှာလားဟဲ့ဒီတော်လှန်ရေးခက်မြန်မြန်ပြတ်အောင်အင်အားတားနေတဲ့ဘက်ကဝင်းရံကြမှာခင်ဗျားတို့စစ်တပ်ဘက်ကဝင်းရံဆိုတော့ဝင်းရံလိုက်ပြက်ပြက်သားသားဝင်းရံလိုက်ဒါမှမဟုတ်ရှင်နဲ့တော်လိုင်းဖက်အချမ်းကဝင်းရံတင့်တယ်ဆိုကိုအတိတရားတိတယ်ဆိုရင်လည်းနာမည်ထွက်เสียရမလို့တိုးတိုးတိတ်တိတ်ဝင်းရံလို့ရတဲ့နီလန်းนี่အများကြီးရှိတယ်နော်အဲ့ဒါမြေနဲ့ကိုဆက်ပြပြတယ်ဟုတ်ပုံရှိတယ်ဆက်သွင်းလာခင်ဗျားတို့ထောက်ပံ့ခြင်းတဲ့အရာကိုတကြက်ပြပြမလေလွင့်ရမယ်နဲ့ထောက်ပံ့ပေးလို့ရတယ်နော်တကယ်တကယ်တော်လိုင်းပြီးတဲ့ကာလမှာဒါတွေပြန်ပြီးတော့ချပြလို့ရတဲ့အရာတွေဖြစ်ကောင်းအဲ့တော့တော်လိုင်းခက်မှန်မှန်ပြီးဖို့အတွက်တော်လိုင်းဘက်တူဒီတော်လိုင်းအင်အားစုတွေဘက်မှာငွေလိုတယ်အဲ့ဒီအပေါ်မှာခင်ဗျားတို့လုပ်ငန်းရှင်တွေအနေနဲ့ပြည့်ပြည့်တတ်တတ်ထောက်ပံ့ပေးလိုက်မယ်ဆိုရင်အဲ့ဒီတော်လှန်ရေးရဲ့ခဏလေးအပြောင်းလဲဖြစ်သွားမှာဟုတ်တယ်ဒါကိုတဘောပေါက်ဖို့လိုတယ်အခုလက်ရှိဒါကတင်ငန်းတာပဲအဲ့တော့လုပ်ငန်းရှင်တွေအနေနဲ့ငါတို့ဘော်အချိန်မျိုးဒီဒါကရောက်လာနိုင်တယ်ဆိုတော့တဘောပေါက်ဖို့လိုတယ်မင်းအောင်လှိုင်လို့စစ်ဘိုလ်ချုပ်တစုကတော့မဲမဲမြင်ရကြိုက်တဲ့ပွေးဖြစ်နေပြီခင်ဗျားတို့ကြိုက်ခံမထိချင်ရင်တော့တော်လှန်ရေးကိုအမြန်ဆုံးပူးပေါင်းကြပါလို့ပဲပြောချင်တယ်ကဲဒါကတော့ကိုစီပြောသားဖြစ်ပါနော်ကိုစီအချက်လက်နဲ့ပြောသားအရင်ကောင်းတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီပောက်ကရုံနဲ့ဝါသွားကြားတိုင်းမှာပေါ့နော်သူတို့ပဲနဲ့ကိုရပဲပေါ့နော်တယောက်တယောက်တိုက်ခိုက်တဲ့အပေါ်မှာဒီမှာသူတို့နှစ်ယောက်ကမှဂိုင်းစတာပုံစံပေါ့နော်ဒီ3ပေးလိုက်တဲ့ပောက်ကရုံရဲ့ဗီဒီယိုဖိုင်လေးချက်တော့ကြည့်လအောင်နော်အော်ငါလောင်တော်ကြီးခုဘက်ကလည်းမားရည်ရဲ့နောင်တော်ကြီးရဲ့တပည့်တွေကလည်းမားရည်တယ်မားရည်ရာကြီးကိုပောက်ကရုံရဲ့တပည့်တွေကိုလည်းဟုတ်လားငါလူတွေကိုထီရဲရင်ထီကြည့်တယ်တော်တော်ကြီးကဆရာစင်ခေါ်ရတယ်။တော်တော်ကြီးကိုပြောမယ်တော်တော်ကြီးကငါလူတွေကိုထီရဲထီကြည့်ဆိုလို့ရှိရင်တတိယတော့လည်းပြန်ပြောမယ်ငါတော်တော်ကြီးတော်တော်ကြီးကထီရဲရင်ထီကြည့်လို့ပဲပြောတာ။ပောက်ကိုတော့လည်းပောက်ကိုတော့ရဲ့တပည့်တွေကိုလေးတန်းမာမာလေးပြောရင်တော့ပြောကြည့်လိုက်လို့တပည့်မှပြောချင်တယ်။ကဲနော်ကျောင်းတရားပါဝါရီပြန်နေကြတယ်။ဣဇုစီဆိုတာကပြည်သူကိုကာကွယ်ဖို့ပြည်သူကိုနိုင်ကျင့်ဖို့မဟုတ်ဣဇုစီဆိုတာကပြည်သူတွေရဲ့လုံခြုံမှုကိုပေးအောင်ပြည်သူတွေကိုလုံခြုံမှုပေးအောင်လို့ပြည်သူတွေကြောက်အောင်လို့ပေါ့ပြည်သူဆိုတာတိုင်းပြည်ကြီးငြိမ်းချမ်းအောင်လို့ပြည်သူစစ်ဆော်ဖွဲ့စည်းကြတာတိုင်းပြည်ကိုမငြိမ်းမငြိမ်းချမ်းအောင်လုပ်ဖို့ပေါ့အဲ့ဒီအင်္ဂါရက်တွေကိုနောင်တော်ကြီးနဲ့နောင်တော်ကြီးရဲ့တပည့်တွေကိုတိတိကျကျတင်ပေးအဲ့လိုမှမဟုတ်ဖဲနဲ့အနောင်တော်ကြီးအနေနဲ့တပည့်ကြီးအနေနဲ့ပေါ့နော်ပြည်သူကိုပေါက်ကိုတော်ရှိမှအနိုင်ကျင့်တယ်မတရားလုပ်မယ်ဆိုလို့ရှိရင်တော့ပေါက်ကိုတော်တပည့်ကြီးနဲ့မတွေ့ရင်လည်းပောက်ကိုတော့နဲ့တွေ့မယ်ဆိုတာကိုငါးနောင်တော်ယူကောင်းကောင်းတတိပေးလိုက်မယ်ဒါနောက်ဆုံးနဲ့ပထမဆုံးအချိန်ဖြစ်လေဖြစ်ပလိစီပောက်ကိုတော့လူမိုက်စကားပြောတာမဟုတ်ဘူး မ
မယူခရမဟုတ်ဘူးပောက်ကိုတော့ရဲ့ဒီအချိန်မဲ့နေမဲ့လည်းမဟုတ်ဘူးအားလုံးတို့ကြီးပောက်ကိုတော့ကြောင်းကောင်းကောင်းတည်ပါတော့ဒါနောက်ဆုံးနဲ့ပထမဆုံးအချိန်ဖြစ်ပလိစီဆိုတော့ပောက်ကိုတော့တည်ပေးလိုက်မယ်ဒါတော့ပီသူစစ်ဂိုင်းစတာနဲ့ဖြူစော်ရီဂိုင်းစတာနဲ့ပေါ့နော်တောင်းတောင်းပြောနေကြဖြစ်ပါတယ်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်မနေ့က Facebook VPN ကိစ္စနဲ့ပတ်သက်ပြီးပြောထားတဲ့တကယ်ပညာရှင်ကြီးပေါ့နော်တောင်တော်လေးပေါ့နော်သူကအခုဘာဖြစ်လဲဆိုတော့ဒီသူတို့ဒီ online မှာပေါ့နော်သူတို့ lobby လုပ်ဖို့ပေါ့နော်အမှုပညာရှင်တွေကိုသူတို့ကပြန်ပြီးတော့ပေါ့နော်လိုချင်တဲ့ပုံစံရှိပါတယ်နော်အဲ့တော့ဟိုသူတို့အမှုပညာရှင်တွေကိုလွှတ်ပေးထားတယ်ပေါ့နော်ဒါပေမဲ့အခုသူတို့လိုနေတဲ့အချိန်မှာလည်းသူတို့ကူညီဖို့ဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးသူပြောထားတဲ့အရာလေးကျွန်တော်တို့အတွင်းမှာ reaction လုပ်ကြည့်လိုက်အောင်နော်ဦးတက်ကြီးဘွားချမ်းတော်မူတည်ကြပဲပေါ့ရတယ်ကျွန်တော်တို့ကဆိုတော့အဲ့ဒါကျွန်တော်ပြောပြီကျွန်တော်အနုပညာရှင်ဒီအကြံဖတ်လုံတော်တဲ့အနုပညာရှင်ဒီပုံလိုက်ကျင်းလိုက်လှုပ်ပေးလိုက်တယ်နိုင်ငံတော်ကအဲ့ဒီမှာကျွန်တော်အပြင်းပြင်းထန်ထန်ဝေဖန်တဲ့စောင်းမရေးတယ်အဲ့တော့ကျွန်တော်ကိုတာဝန်ရှိသူတွေကဖုံးဆက်လာဆက်သွဲလာကျွန်တော်ကတိတယ်ဒီလူတွေဖုံးဆက်လာငါ့ကိုအကြောင်းမရှိပဲဖုံးဆက်ဘူးအဲ့သူတို့အကြောင်းရှိလို့ငါ့ကိုတစ်ခုခုလှုပ်ဖို့ဖုံးဆက်တာအကိုကြီးပြောပါလို့ချင်တာလဲပါလို့ပြရမှာလဲကျွန်တော်အာညီလေးလာတွေ့ပါအောင်ပါညာဆိုတော့ကျွန်တော်သွားတွေ့အမှုပညာရှင်တွေကိုနိုင်ငံတော်ကလှုပ်ပေးတာနိုင်ငံတော်ကသူတို့တွေဒီလဲဒါသူတို့တက်ကြွတဲ့အမှုပညာနဲ့နိုင်ငံတော်ဝင်ရုပ်တုတ်တက်ရေးမှာတရောင်းတဲ့နေရာကနေပါဝင်ဆောင်ရွက်နိုင်အောင်ဒီလိုနိုင်ငံတော်ကအပြုသဘောဆန်ဆန်နဲ့လှုပ်ပေးတာညီလေးတို့ကဒီလိုမြင်လို့မရဘူးလားအမြင်လို့ရတယ်ကိုကြီးအဲ့ဒါဆိုရင်ဒီလူတွေကဒီလူသိန်းတွေကိုလှုံ့ဆော်ပြီးတော့မြင်သေးပါလေအခု PDU အင်နာကျော်စင်လူမင်း why ဟုတ်တယ်မလားအကြံဖတ်လှုံ့ဆော်ခဲ့တဲ့လူတွေပိုင်တကွန်အခုနှုတ်ပေးတယ်လေမူသီတာပွားတယ်ကျွန်တော်ကမူသီတာပွားတယ်လွမြောက်ကြပါစေချုံအောင်ချင်းမခံရပါစေနဲ့ပြောတာဒါမူသီတာပွားတယ်လှုံတယ်နော်ဘောမဟုတ်ပြီဗျာကျွန်တော်ကအဲ့ဒီအမှုပညာရှင်တွေ why တို့ PDU တို့လူမင်းတို့เนาะအဲ့ဒီလူတွေကိုကျွန်တော်ကအခုထပ်ပြီးတော့မြေတားရက်ခံခမားတို့ကိုနိုင်ငံတော်ကနိုင်ငံတော်တိဆောက်ရေးမှာတရောက်တဲ့နေရာကနေဝိုင်းဝန်းကူညီဆောင်ရွက်နိုင်အောင်လို့ပြည်မှုတွေပြည်ထောင်တွေကနေရှင်းပေါ်ပေးခဲ့ခမားတို့ရဲ့လုံ့ဆော်မှုတွေကြောင့်လူငယ်တွေတော်တဲ့ကိုရောက်သွားတဲ့အကြံဖတ်သမားတွေဖြစ်သွားတယ်။မြို့ပြည်သူချင်းချင်းရက်ဆက်စွာတပ်ဖြတ်နေကြတယ်။ခင်ဗျားတို့လွမြောက်လာပြီးတဲ့ကိုကနော်။ခင်ဗျားတို့ဗဇက်ကနေဒီအကြံဖတ်လို့ရက်ဒီရက်ကြပါတော့လို့တခွန်းတပါးသားများမဟာခဲ့ဘူး။ကဲနော်။သူ့ပြီးတော့ဒလာပါမယ်နော်။ထပ်ပြီးပြောထားတာရှိပါသေးတယ်နော်။တို့အခုဖြစ်စေချင်တာကတော့အမှုပညာသမားတွေကိုတို့ရဲ့ဒီ lobby တွေပေါ့နော်။စကားဆိုင် lobby တွေနေရာမှာတွိုင်းမှာအဝါရဖြန့်ပို့ပေါ့နော်အကူညီတောင်းနေတာပေါ့နော်အဲ့တော့ဘယ်လိုဖြစ်လာမလဲတော့မသိဘူးပေါ့နော်မလုပ်ဘူးဆိုရင်တော့ရွှေဆိုင်ပိုင်ရှင်တွေလိုပဲအမှုပညာရှင်သမားတွေလည်းဖန်ခံမဲ့အခြေအနေမှာရှိပါတယ်နော်ဟုတ်ကဲ့ဗီဒီယိုအစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ